ကိုးတိုင်းအနောက်ချမ်းပြည်မြို့မှာစစ်ကောင်စီရဲတပ်ဖွဲ့ဝင်တွေကလမ်းသွားလမ်းလာတွေရဲ့ဖုံးတွေကိုယူကြည့်ပြီး Virtual Private Network VPN ရှိမရှိကြည့်ကဖျက်ခိုင်းပြီးဒဏ်ကြေးဆောင်ခိုင်းနေတယ်လို့ဒေသခံတွေစီကသိရပါဗျ။ဇွန်လ17ရက်ဒီနေ့မနက်ပိုင်းမှာပြည်မြို့ကနေရာတချို့မှာရဲတပ်ဖွဲ့ဝင်တွေကတားဆီးစစ်ဆေးပြီးဒဏ်ငွေ 9,000 ထိပေးဆောင်ရသူတွေရှိတယ်လို့ဒေသခံတို့ကမြေလက်တံကိုပြောပါဗျ။စစ်တပ်ကတော့ဈေးတွေနဲ့ရောဗိုလ်ချုပ်လမ်းရောအမှတ်တိစခန်းရှိတွေရောပတ်စစ်နေတယ်။သူတို့လှမ်းခေါ်ပြီးဖုံးခဏပြောင်းစစ်တယ်။ VPN ရှိလားရှိရင်ဖြစ်တာပါလို့ပြောလိုက်တယ်လို့ဒေသခံတို့ကပြောပါတယ်စစ်ကောင်စီကမေလ30ရက်ကစတင်က VPN အသုံးပြုမှုကိုပိတ်ပင်လိုက်ပြီးနောက်ထောင်ချအရေးယူဖို့ပြင်ဆင်နေတယ်လို့သတင်းတွေထွက်ပေါ်လာပြီးနောက်မှာအခုလိုစစ်ဆေးတာတွေလှုံ့ဆော်လာခဲ့တာပါပြည်မျိုးကဒေသခံတို့ကတော့ဒေသခံအနေနဲ့ရောပြည်သူအနေနဲ့ရောမြန်မာနိုင်ငံမှာနေထိုင်မှုဘဝလုံခြုံမှုမရှိတော့ဘူးလို့ပဲမြင်တယ်လို့ဆိုပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကစလို့မြန်မာနိုင်ငံမှာ Facebook နဲ့ Twitter အသုံးပြုခွင့်ကိုစစ်ကောင်စီကပိတ်ပင်ခဲ့လို့VPN တွေခံကအသုံးပြုခဲ့ကြရပြီးနောက်အခုနှစ်မေလ30ရက်မှာ VPN တွေချိတ်ဆက်မရတာခက်ခဲသွားတာတွေဖြစ်ခဲ့တာပါ။အဲ့ဒီနောက်အခမဲ့အသုံးပြုလို့ရတဲ့ VPN တွေအစားအခကျင်းဝင်နဲ့သုံးဆွဲရတဲ့ VPN တွေကိုဝယ်ယူသုံးဆွဲကြသူတွေလည်းရှိပါတယ်။အမားတို့ကအခက်တွေ့တာပေါ့ VPN ကဝယ်သုံးနေရတာလေ။ပြက်လို့ရှိရင်ပြန်ဝင်ဖို့ကအဆင်မပြေတော့ဘူးလို့နောက်ထပ်ပြည်မြို့ကအမျိုးသမီးတစ်ဦးကပြောပါတယ်။